တနုကတုံးပါတဟာဇာဘန်ဒုပုဒ္ဒရအာရီစသဖြင့်ပေါ့နော်ဘာဝစနပါရေလူပိုင်းခြားတမ္မခေဘုံအကြောင်းအရာလေးရာဆိုရင်လေလွန်ကိုစေဝန်သားစရာကောင်းတယ်ပေါ့နော်မင်္ဂလာပါကျွန်တော်တန်တူပါကော်မတီနဲ့လုပ်ငန်းရှင်တွေအတွက်စောင်းရှောင်းရန်နေဦးကြံ့ပေးပြီးတိုးတက်အောင်ကူညီပေးနေတယ်ကွန်ဆိုရန့်ကဗီဆိုလော်ဂျီတယောက်ဖြစ်ပါတယ်ဒီဗီဒီယိုလေးမှာတော့ အကာသတိပ္ပံတင်နန်းဆရာနော်တကဘာဝဒီကကျမ်းပြပညာရှင်ဆရာဦးမြတ်ကြီးပြောပြထားတဲ့အနေမင်းရဲ့တနေ့တော်ကိုအမိပြုပြီးဘာဝစနပါဖြစ်ပေါ်လာအောင်ကြောင်းလေးပေါ့နော်အဲဒီကြောင်းလေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီပုံဟာဆိုလို့ရှိရင်ပေါ့နော်ဆက်ရှိရဲ့ခုနလ ငဇွန်ဒေတာရဲ့အရှိဘက်90ဒီဂရီတိတိအကွာမှာပေါ့နော်လူမျိုးအရှိဘက်90ဒီဂရီတိတိအကွာမှာရှိတဲ့မိတ္တရာသီ26အန်တာ60ခုနှစ်လိုက်တာမှာလက်ထွက်ပေါ်လာအောင်ကိုကြားထားတာပေါ့နော်အဲဒီနေရာလေးကဆိုလို့ရှိရင်ဒီအောက်မမြင်နိုင်တဲ့နေရာနေတဖြည်းဖြည်းနဲ့ဒီလိုလေးထွက်လာပေါ့နော်အဲ့လိုမျိုးကိုယ့်ရဲ့မျက်စိမြင်ကွင်းတွေကိုမမြင်နိုင်တဲ့နေရာနေထွက်လာတဲ့ နေရာပွင့်လေးပေါ့နော်အဲအဲ့ဒါကြောင့်မလို့သူ့ဘူးပေါ့နော်ဥရိယလို့ခေါ်တယ်မြန်မာလို့တော့ထွက်သောနေရာလို့အဓိပ္ပာယ်ရတယ်ပေါ့နော်အဲ့လိုပေါ့နော်အရှိ60ဒီဂရီတိတိအကွာမှာရှိတဲ့နေရာလေးမှာညိနေတဲ့ရာသီအန်တာလိုက်တာပေါ့နော်အဲ့အဲ့နေရာလေးကိုလက်လို့ခေါ်တယ်ပေါ့နော်မြန်မာလို့တော့ကန့်ညိရင်လို့အဓိပ္ပာယ်ရတယ်ပေါ့နော်အဲ့တော့ဒီပုံမှာဆိုလို့ရှိရင်ဒီတနု ပါဝါပြီးလို့ရှိရင်ဒါကရုံမဘာဝတက်လာမှာကရုံမဘာဝတက်လာပြီးသဟာဇဘာဝတက်လာမှာဒါဒါမျိုးလေးပေါ့နော်အဲ့တော့ဒီနိုင်ရီနဲ့ပေါ့နော်နိုင်ရီနဲ့ဒီဘာဝဖြစ်ပေါ်လာပုံအကြောင်းလေးကိုနည်းနည်းပြောပြမှာပေါ့နော်ဒီနေရာပေါ့နော်လက်ထွက်ပေါ်လာတာဖြစ်တယ်လို့ပေါ့နော်အခုဒီနမူနာမှာတော့ဒါနေမင်းထွက်ပေါ်လာတယ်လို့ပဲယူဆလိုက်အောင်ပေါ့နော်အဲ့တော့ဒီနေရာနေပြီးတော့ နေမင်းထွက်လာတယ်ပေါ့နော်ထွက်လာတယ်ဆိုလို့ရှိရင်ပေါ့နော်အဲသူထွက်တဲ့ချိန်ကိုပြင်းပြချင်အဖြစ်9နိုင်ခွဲပေါ့နော်9နိုင်ခွဲမှာသူနေထွက်တယ်ထားပါတော့နော်အဲအဲ့နေပြီးတော့9နိုင်ခွဲဆိုလို့ရှိရင်သူကတနုဘာဝပေါ့နော်အဲအဲ့လိုမျိုးပေါ့နော်9နိုင်ခွဲကနေပြီးတော့9နိုင်ခွဲအဒီကာလအတွင်းမှာဆိုရင်လူတွေဟာပေါ့ကိုယ်ကိုယ်တန်ရှင်းနေစေးစားတယ်ကျမကြီးလှုပ်တယ်အစာစားတယ် ဝတ်စားစင်ရင်ကြတယ်ပေါ့နော်အဲဒါကြောင့်မလို့ဒီအချိန်ဒီကာလကိုတနုဘာဝလို့ခေါ်တယ်ပေါ့နော်အဲအဲ့ရနေပြီးတော့ပေါ့နော်မနေ့9နိုင်ခွဲနေပြီးတော့9နိုင်ခွဲအတွင်းပေါ့နော်အဲဒီအတွင်းအချိန်ခါမှာဆိုလို့ရှိရင်လူသားတွေဟာပေါ့နော်လုပ်ငန်းဆောင်တာလောက်ကင်ဘုရားခီးထွက်ကြတယ်လောက်ခွင်ကိုသွားတယ်အလုံးနဲ့ငွေကြီးတွေအတွက်စိတ်လှုပ်ရှားစရာစိုးရင်စရာကြီးဖြစ်ကြတယ်ပေါ့နော်အဲဒါကြောင
ကိုနိုင်ွယ်အနေပြောစက်တဲ့နိုင်ွယ်ကာလအတွင်းရောက်လာပါနော်အဲအဲ့အချိန်ကျရင်လူသားတွေအရဆိုလို့ရင်ဥပုသ်လာစောက်တည်တယ်စွမ်းကတ်တယ်လူရန်နေပေါ့နော်အဲဈေးဈေးဆိုရင်ဈေးဥပောက်တယ်ပေါ့နော်လူစန္ဒတွေပြေကြတယ်ပေါ့နော်အဲအဲ့လိုမျိုးသဘောသဘာဝတွေရှိရကြအောင်လို့လာဘဘာဝလို့ခေါ်တယ်ပေါ့နော်ဒီဘာဝကိုလာဘဘာဝလို့ခေါ်တယ်လို့ဆိုတယ်ပေါ့နော် နောက်တစ်ခါတနက်အစာအလူလူလူဖြစ်တယ်ပေါ့နော်အဲဒါမျိုးကြောင့်လဲမုတ်တဆာကောက်ပြည့်ရလို့ဆိုတယ်ပေါ့နော်နေပြီးတော့စက်တနားရီခွဲကနေပြီးတော့ပေါ့နော်တနားရီခွဲပေါ့နော်နေမွန်းလွဲတနားရီခွဲကာလအတွင်းမှာဆိုလို့ရှိရင်အဒီကာလတွေမှာဆိုရင်လူတွေဟာပေါ့နော်အစားအစာစားတော့ပြီးစအချိန်ပေါ့နော်ဒီအစီအစီအနာယူတွေပေါ့နော်စာဝန်နေပြီးတဲ့အချိန်ကာလလို့ပြောလို့လည်းရတယ်ပေါ့နော် နောက်တစ်ခုကကျတော့မင်းရေမင်းရာဆောင်ရွက်ရာအချိန်ကာလတွေလည်းဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ဒီကာလကိုကမ္မဘာဝလို့ခေါ်တယ်ပေါ့နော်အဲနောက်တစ်ခုမွန်းလွဲတနိုင်ခွဲကနေပြီးမွန်းလွဲသုံးနိုင်ခွဲကာလအတွင်းပေါ့နော်အဲဒီချိန်မှာဆိုလို့ရှိရင်လူသားတွေဟာဆိုလို့ရှိရင်လူတန်းလောက်ကြတဲ့ဝတ်စားစင်ရမှုတွေမင်္ဂလာသဖြင့်အခမ်းအနားတွေပေါ့နော်အဲဒါမျိုးတွေလောက်ကြတဲ့အချိန်ပေါ့နော် ထိုက်တန်ရလုပ်ငန်းအရာဝတ်စားစင်မှုလည်းလုပ်တယ်ပေါ့နော်ဒါကြောင့်မလို့ဒီဘာဝကိုသူဘာဝလို့ခေါ်တယ်ပေါ့နော်
kore lu su le ba na na ra ga di ka la ha bo no ta si thong saung ne ala ba sin yin mu lu dan na cha mu pa ka da na dan na o pe de ba wa tu kri dan na o pe de ba wa lu le pyo nai ne bo no na ra ga mon lwe thong nai kwe a ni pi yo bo no nya ni nga nai kwe ka la a twin bo no a di ka la ma su lu shin no lu za de ya su lu shin yin long an ni tain nya de pisi di tu wet de bo no နောက် တစ် ခါ လုံညုံအောင် ပိတ်ဆို့တယ် တော့ခတ်တယ် ပေါ့ နော် အာဇဝရီ ရယ် ရှိရဲ့ ဆိုရင် လဲ လူတွေကို မြုပ်နှံကြတယ် ပေါ့ နော် အဲ့လိုမျိုး အချိန်တွေ ဖြစ်တာ အကြောင်း မလို့ ဒီ အချိန်ကို မရဏ ဘာဝ လို့ ခေါ်တယ် ပေါ့ နော် အဲ့ရ နေ ပြီးတော့ ပေါ့ နော် ညနေ 9 နာရီ ခွဲ ရ နေ ပြီးတော့ ည 9 နာရီ ခွဲ ကာလာ ရောက် သွား ပေါ့ နော် အဲ့ အချိန် မှာ ဆိုရင် မိသားစု တွေ ဟာ ဆိုလို့ရှိရင် လုပ်ငန်း ခွဲ ရ နေ ပြီးတော့ ပြန် လာ ပြီးတော့ ပြန်လဲတွေးဆောင်ကြတယ်ပေါ့နော်ဝါသနာတူတွေတူတူချင်းလဲတွေးဆောင်ကြတယ်အဲချစ်သူခင်သူနှုတ်ချင်းလဲအလောက်ခွင့်အပြန်မှာတွေးဆောင်ကြတယ်ပေါ့နော်အဲဒါကြောင့်မလို့ဒီဘဝကိုပထဏီဘဝလို့ယူဆတာဖြစ်တယ်ပေါ့နော်အဲအဲ့ရနေပြီးတော့ပေါ့နော်ည 9 နှစ်ပေါ့เนาะငင်းကြတယ်ခုံကြတယ်မိတ်ဆွေချင်းတောက်ကြစားကြမူးရေးကြပေါ့เนาะအဲ့အဲ့လိုမျိုးတွေလဲလောက်ကြတယ်ပေါ့เนาะမွေစိုးကင်းစိုးတွေလဲထွက်တယ်ပေါ့ဒီချင်းအားဆိုလူစိုးတွေလဲထွက်တယ်ပေါ့เนาะဒါကြောင့်မလို့ဒီချင်းအားဆိုလို့ရှိရင်အာရီပေါ့เนาะအာရီဘာဝလို့ယူဆတာဖြစ်တယ်လို့ဆိုလို့ပေါ့เนาะအဲ့အဲ့ရနေပြီးတော့ညာ 9 နှစ်တာအတင်ယူခဲ့တဲ့သင်္ကန်းစာတွေပေါ့နော်ဒါတွေကိုပြန်ပြီးတော့လေ့ကျင့်တာတွေသင်ဖတ်မှတ်တာတွေလောက်ကြတယ်ပေါ့နော်လူကြီးတွေဆိုလို့ရှိရင်လဲဒါရီတမီရီဆွေးနွေးတွေပေါ့နော်အဲဒါမျိုးတွေလောက်ကြတဲ့အချိန်တွေဖြစ်တာကြောင့်မလို့ပုဒ္ဒရာဘာဝအချိန်လို့သတ်မှတ်တယ်ပေါ့နော်အဲအဲ့ရနေပြီးတော့ပေါ့နော်ည 6 တနေ့တာလှူရှာစားတော့ပြီးစီးစိမ်ခံပြီးအိမ်မောကြတဲ့အချိန်ဖြစ်တယ်ပေါ့နော်ဇနီးမောင်နှံတွေဟာဆိုလို့ရှိရင်လဲဖဲလဲတကင်းနဲ့မေတ္တာမျှကြတယ်ပေါ့နော်အဲဒါကြောင့်မလို့ဒီကလာကိုဗန္ဓုဘာဝလို့သတ်မှတ်တာဖြစ်တယ်လို့ဆိုတယ်ပေါ့နော်အဲအဲ့ရနေပြီးတော့မနေ့တနေ့ခွဲကနေပြီးတော့မနေ့၃နေ့ခွဲကိုရောက်လာပေါ့နော်အဲဒီအချိန်မှာဆိုလို့ရှိရင်ကြတော့လူသားတွေရဲ့ဝရိယရှိသူတွေဟာဆိုရ
ตะดิสิสิเนี่ยอุริยาสิเดหลูเนี่ยจ้ะแหละอเยจีเยลงงานนี่ด้วยตรุถ่าไปตั้วจ้ะเลยบ่เนาะเอ้ไอ้เฉยมาส่วนดีมะเน่ตะไนกว่าวงจินอ่ะบ่เนาะสินีมองเนี่ยมิตรตาอะหมะถ่าได้မျိုးမျိုးโบริอ่ะแหละอัจฉินจินตุ้ยถิไปแล้วอ่อมเนี่ยเฉิงก็เลยเปล่าลุยาบ่เนาะถ้าจอมรู้มวยจินตาชินนี่โตเดสิเลยบ่เนาะไอ้หลูမျိုးเฉิงผิดตาจอมรู้บ่เนาะ ตาฮาซาบาวาหลุตะแมดาဖြစ်တယ်လို့ဆိုတယ်ဗောနော်အဲအဲ့လိုမျိုးအခြေအနေဖြစ်တာကြောင့်မလို့ဗောနော်တာဟာဆာဘာဝာလို့တမတ်တာဖြစ်တယ်လို့ဆိုတယ်ဗောနော်အဲအဲ့ရနေပြီးတော့ဗောနော်မနေ့သုံးနိုင်ခွဲနေပြီးတော့မနေ့ငါးနိုင်ခွဲအချိန်ရောက်လာဗောနော်အဲဒီအချိန်မှာဆိုလို့ရှိရင်လူသားတွေကအဲ့ရနေနှုတ်ထားကြတယ်စကားပြောကြတယ်ကိုကြစ်ထားတဲ့စာပေတွေကိုစာတွေပေတွေလဲရှာမရပြန်ပြီးတော့ကြည့်ကြတယ်
Dilu apa sih bano? Nenek itu ni dah kiri, mimpi ubi, bawa sana bawa, susah temat hara, pide lu suruh bano.